ဆရာဝန်တွေစပွန်ဆာပေးထားတဲ့ဆေးကုမ္ပဏီတွေနဲ့အာဟာရအားဖြည့်တစားလုပ်ငန်းမျိုးစုံကဝန်ထမ်းတွေစုပြုံပြီးကားကြီးနဲ့အပြည့်ကြောက်တန်းတစ်ဖက်ကန်းကမီးပြရွာကိုကျမ်းမာရေးစစ်ဆေးပြီးပညာပေးဆွေးနွေးပွဲလုပ်ဖို့သွားကြတာနေချင်းမြန်ခီးပေမဲ့အချိန်မလင့်စေဘူးမနက်၄နာရီလောက်ခရေကလူစုကြရတယ်ဘဲသွားသွားကိုယ်တိုင်လိုက်ပို့ရမှစိတ်ချိန်နဲ့တဲ့ဖေဖေနဲ့မမီကအိမ်ကကားနဲ့ပဲကြောက်တန်းထိလိုက်ပို့ဖို့အစီစဉ်ဆွဲတယ်ကိုကြီးကတော့လက်သက်မခံညခရေကအတူတူသွားကြမယ်သူသူငယ်ချင်းတွေနဲ့ပရာဟိတအခြေဆိုင်ရုံမှာသွားအိပ်တယ်ကျွန်တော်မှသာခလေးလိုအဖေကိုယ်တိုင်လိုက်ပို့တဲ့ကားနဲ့တော်သေးတာကဖြိုးကြီးနဲ့မေလေးတို့ပါအားတက်တရော်လိုက်လာလို့ပို့ပြီးရင်မမေတို့ပြန်ကြတော့နော်ဟိုဘက်ကန်းကြီးမလိုက်နဲ့မိပြရွာရောက်ဖို့တနာရီကျော်မောင်းရတာတဲ့မမေပန်းမယ်ငါတိတယ်နုနုမနေ့ကမင်းကိုပြောပြတယ်ပြန်လာထီလည်းမဆောင်ဘူးမင်းမေကြီးဖျားဖူးဈေးပတ်ပြီးတာနဲ့ပြန်ကြမှာတိုင်းနာမနေနော်နုနုဖေးရဲ့စိုးရိမ်မခင်မှားချမှုကတငယ်ချင်းမလေးတွေအတွက်ဟာတရတမြောက်ပြီးတခွိခွိနဲ့ညီတန်ဆွဲလင်္ကာကိုလည်းမြောက်စေတယ်အဲ့မှာနော်ပင်လယ်ဝါမှာတည်ထားတဲ့ဖျားဆိုတာလည်းရှိတယ်သွားဖူးရင်အောက်ခြေထိမဆင်းနဲ့နော်နုနုလှိုင်းကြီးနေလှုပ်နေတာဟုတ်ကဲ့ရှန်ကုံမျိုးနဲ့မြစ်တစ်ခုသာချားပေမဲ့တညင်ဘက်ရောက်တာနဲ့လေကားအစလက်ဆက်သွားတယ်။ကားမှန်ကိုချပြီးမိုးဝင်းမှုံမွားခပ်ပါပါတုံးကျဲနေတဲ့တညင်မျိုးကိုရှူစားရင်းမြို့ဦးစီရီတဲရဂုံးတော်ကိုလဲပြန်ငေးရင်းတစ်ချိန်ကရန်ကုန်သားမင်းနန္ဒာကိုမျောရတဲ့ရှင်မွေးလုံးကိုရီရော်မှန်းဆမိတယ်။တကယ်လွမ်းစရာကြီးပဲ။တញင်ကြိုက်ခောက်ဖျားပွဲတော်ကအစတီးခဲ့ကြတဲ့ကနေဝင်အချစ်တစ်ခုနမဲကျော်အချစ်ပုံမြင်မွေးဖွားရာဌာနေယတုဘရင်လက်ရှင်တော်ဇသိန်းရနေမြီဝင်ကြီးပရိဒရာစာဝင်းကြီးကိန်းဝတ်နေတဲ့ဒီနေရာပေါ်တူဂီကျေးစားကြီးသူတလူငါတမင်းချေလေခဲ့ရာဝင်းကျင်ပကုံးကိုပထမဆုံးအချိန်ရောက်ခဲ့ဘူးပြီရာဇဝင်တွေကိုမေးဆက်နားခိုခွင့်ပေးထားတဲ့တညင်မျိုးတဲ့တဖွဲဖွဲကြဆင်းနေတဲ့မိုးပွင့်မှုန်တွေကိုနနခင်းနေကြီးဖြန့်ပတ်ချတော့ရွှေမုံလေးတွေလေးတဲ့လွင့်နေတယ်လို့ဆိုက်ကေကိုစီနဲ့သွာလာလှုပ်ရှားနေတဲ့မြို့ကန်လူလူကလည်း23ရာစုတရုတ်ကိုဆက်လက်ကပြနေတယ်ဟဲ့ပြင်းလွင်ကလမ်းပုံစံလေးနဲ့တူရဲ့နော်ဟုတ်တယ်နိုင်စင်းလည်းရှိတော့ဖြိုးကြီးနဲ့မေလေးတယောက်တစ်ပေါက်ကြာမိမိကပါဝင်ဝင်ချင်းဖြတ်ခဲ့တဲ့မြို့ဝင်ကုန်းမှာငစင်ကအုပ်ကူရှိရဲ့လေအရင်ကငစင်ကအိမ်လို့တော့ပြောတာပဲအချို့ကလည်းပေါ်တူဂီဖျားเจ้าလို့ပြောကြတယ်အခုတော့အုပ်နေရန်တဝက်တစ်ပြက်ကြီးပဲကျန်တော့တာအုပ်ကူကြီးပေါ်လဲခလေးတွေရှောက်ချစ်ထားကြတာမွားထားလို့မိမိကနှမျောနေရလားအဲ့လူကကောင်းမှမကောင်းတာသူ့ပစ်ထားကြတာပေါ့မဟုတ်ဘူးလေသားရဲ့ဒီလောက်နာမည်ကြီးလူစိုးကိုအနောက်ဘက်လုံမဲဘလို့ပညာပေးဆုံးမခဲ့တယ်ဆိုတာခလေးတွေကိုလိလာရေးခီးသဘောမျိုးနဲ့လိုက်ပြလို့ရတာပေါ့ကွာအခုကကြအဲ့နေရာကြီးမှာဘာမှလည်းစောက်လို့မရပဲဒီတိုင်းခြုံတွေနဲ့တီချာလေးလမ်းတွေပါပြင်လိုက်ခီးသွားဆွဲဆောင်မှုတော့ဖြစ်သေးအဲ့နာမှာကိုလိုနီခေတ်ကရေနံကုမ္ပဏီအရာရှိကြီးတွေနေခဲ့တဲ့အိမ်ကြီးတွေဟာခုထိခန့်ထဲနေတော့မယ်မမေကတော့စီးပွားရေးလောက်ကနေသူပြပြီးအရာရာကိုစီးပွားရေးအမြင်ဖြင့်အကွက်ဖော်နေတော့တာပဲမမေသာတိုင်းဒေသကြီးလွှတ်တော်အမတ်ဖြစ်ကြည့်ကျွန်တော်အခန်းကိုတောင်ခီးသွားဆဲဆောင်မှုဆိုပြီးလုံမှာမြင်အောင်သေးတယ်ဟဲ့ငစင်းကားကိုတညင်မြို့လေကောင်မှာတစိုးထိုးပြီးတက်ခဲ့တာနော်နက်ရှင်နာရတုဘီရင်လေးကိုတော့တနာတယ်ဟာအေးဟာယောက်ျားလေးတွေကိုတစိုးထိုးတက်တာဆိုတော့အမလီ
မေလေးအစာချီပတ်ပြိုးကိုဖြိုးကြီးကခွန်တော့ဝင်ဟဲတယ်။ကျွန်တော်မှာတော့တဆိုးကိုဘယ်နေရာကစထိုးလဲတွေးမိုံနဲ့ချက်သေးတွေဖြန်းကနေ။ဘိုက်ကပါအော်တိုအောင့်တက်လာတယ်။ဘသူမှမရေမိခင်ကိုယ်ပိုက်လေးကိုဖိရင်မိုးပွားတွေကြာရေတေးဖြစ်နေတယ်။တញင်နီးပညာတက္ကသိုလ်ကြီးကိုအဝေးကနေလေးလာလိုက်တယ်။အမေအင်းရည်ကြောင်းကြရေပန်းနေအဝိုင်းနေပါရင်ပေးရမဟုတ်ပေမဲ့စောလုံးနေသေးတဲ့အတွက်ចောင်းသားတွေတော့မမြင်လိုက်ရမနဲ့လင်းအားမကြီးခင်တည်းကစီကားနေတဲ့ចောက်တန်းဈေးတန်းကိုဖြတ်ကျော်ပြီးတာနဲ့ကားနေကြီးပေါ်ကနေအထုပ်ပိုးတွေကိုစီလဲကဆင်းလာကြသူတွေတဲ့ကိုကြီးကိုရှာကြည့်တော့မတွေ့အမျိုးသားဆရာဝန်တွေကကားစီစဉ်မှမို့တဖက်ကန်းကိုကူးနှင့်ပြီးလေဘော်ကိုဒူးမတုံအောင်ထိရင်တက်ရတယ်တတ်တတ်နဲ့တကူလှေစည်းဘူးခြင်းပဲဒီနေ့ခီးဖြစ်မစသေးကျွန်တော်အတွက်ပထမဆုံးလေတော်တော်များနေပြီအင်ဂျင်ဆက်နိုးတန်တဖုတ်ဖုတ်နောက်မှာရေမုံရေမွားတွေကဖွာကနေလွင့်စင်တက်လာတယ်ဘလောင်းမှမကြာရေလေကြိုက်မော်ဝန်ဖျားကိုအနီးကပ်ဖူးတွေ့ရတယ်ဖြူဖွေးဖွေးကုန်းပေါ်ဇလုံးကိုမှောက်ထားသလိုရှိမြုပ်တီအိုရီအခြေခံတီထားကိုးွယ်တဲ့ကြိုက်မော်ဝန်စီရီတော်ကသူရိန်နေမင်းစက်ကက်လူရန်နဲ့ပစုံစီအောင်နေချီရန်အောင်တပ်ပေစွာတည်ရှိနေတယ်။လှေပေါ်ပါလူအကုန်လက်အုပ်ချီအာယုံပြုကတော့ကြတယ်။ဟဲ့ကြိုက်ခောက်ဖရာတို့ခုရေးလေဖရာတို့ကိုအတွဲတွေလာရင်ကွဲတက်တယ်ဆို။မေလေးရဲ့ရှေးဟိုးဆွဲကိုကျွန်တော်နှုတ်ရေးစွန့်ရင်နဲ့စူးစားချွေပါတော့မယ်ကွဲမဲအားစကကွဲမှာပဲငါတော်လေးတမဝိုင်မှာကောလိတက်တုံကသူ့ကြီးစားနဲ့တွားနေကြပဲခုယူပြီးလို့ကလေးများမွေးတာအမွာကြီးပဲနှစ်စုံဟိုက်ရှာပါအောင်စီအောင်မောင်းတန်ခဲတို့ထွက်လာတဲ့ထောပနာတန်တွေကြာကော်လန်စားလေးဆွဲကင်ထောင်ရတဲ့ feeling ကမြေဦးမိရှိနှစ်ပွဲစရိုက်ဆွဲလိုက်ရတဲ့ထတူညီတယ်တဖက်ကန်းကတ်တာနဲ့အသင်ဆောင်ဆိုင်နေတဲ့ဟိုင်းလက်ကားလေးတွေရန်ကုန်ဘက်မှာတင်ပြီးဒီမှာလာထားကြတာထင်တယ်ကဲကဲတက်ကြတက်ကြကိုလူကိုစစ်မယ်လေဒီစီးကိုတကားနော်လူပြင့်ထွက်မယ်ဖြစ်ချင်တော့ကျွန်တော်တို့ကားပေါ်မှာယောက်ျားလေးဆိုလို့ကျွန်တော်တယောက်ထဲယောက်ျားလေးပြီးပြီးအဝါထောင်ဆောင်လေးမှာအပြင်ဘက်ကိုခြေတွဲလျက်ချထိုင်ထားရတယ်။ကားဟာချင်းလူကလည်းများတာကိုဆုံးပြီလားကျွန်တော်တို့ကားအောင်မတ်စတထုတ်ကန်ပြီးမေးလာသူကိုငုံကြည့်မိတော့ပြန်ကမော့ကြည့်ရင်ပြုံးပြလိုက်လားမသိမျက်မှန်အောက်ကသူ့မျက်လုံးတွေမေးကျင်းသွားတယ်တုံ괴နေမှာဖြစ်တယ်နှခမ်းတို့ကိုတော့ကျွန်တော်မမြင်ရဘူးပေါ့မိုးရထားလို့လမ်းတွေမှာဘွက်တွေထားတတ်တယ်မတ်စ်တွေတတ်ထားကြပါခင်ဗျမတ်စ်အုပ်ထားပေမဲ့ရင်ကျေးတဲ့စကလုံးအသုံးနှုံးတွေတန်ပြန့်တေသက်စွာဝစ်စားထားတဲ့လူကကျွန်တော်လက်ထဲဝေတဲ့မတ်စ်အပြင်အပြာရောင်မျက်နှာတုပ်ပေါ်ပါကိုပါအပူထဲလာပေးတယ်မယူဘူးလို့မငင်းနိုင်ခင်သူကရှေ့ကားစီတို့တက်သွားခဲ့ပြီကျွန်တော်တို့ရှေ့ကားထွက်သွားတဲ့သူတို့ကားတဲ့တော့ယောက်ျားတွေကြီးပဲပါရတာကိုလှမ်းတွေ့လိုက်ရတယ်ဘာလာညနေတော့ပေါ်ဟာကနှိမ့်မဲ့ပေးသွားလားဖြူကြီးရဲ့မကြည်မလဲအစာနင်းတန်းဖြူကြီးလဲကျွန်တော်နဲ့မျက်နှာချင်းဆိုင်တောင်းကုန်တွေထိုင်နေတာပဲကျွန်တော်ကလက်ထဲကပဝါကိုပြီးတော့နေပါစီလို့ပြောပြီးဟူဒီနဲ့သာကားထားတယ်။စောနာကလူပေးသွားတယ်ပဝါပိုင်းကကားဝင်ရိုးချိုးကြမတဲ့ကျန်းတဲ့ခီးတချောင်တော်တော်လေးအသုံးတည့်တယ်။မတ်စ်အုပ်ထားတာတော့လာစင်နဲ့ရှုံးဆက်တို့ကိုအတော်အသင့်ကာဝယ်ပေးထားနိုင်တယ်။ရွာလေးကတီးခြားဖြစ်တည်နေတယ်။အခုထိလျှက်စစ်မီအပြည့်ဝမရသေးဘူး။ရတဲ့လျက်စေးကြတော့လေမိချောင်းလင်းနိုင်ရောဘိုးအားပဲရှိတယ်လို့သိရတယ်ခဏနေခဏနေနဲ့ဖြစ်နေတဲ့ကြေးပါစေးပေးကန်းက
ဆိုင်ဘုတ်အယောင်တောင်ပြေးနေပြီ။တာဝန်ကျသူနာပြုလေးကရွာကငယ်မွေးချံပေါက်ပဲ။ရွာကအကြီးဆုံးအဆောက်အုံလို့ဆိုရမယ်။ရွာဦးဖုန်ကြီးကျောင်းမှာပဲကျွန်တော်တို့ဈေးအဖွဲ့နေရာချရတယ်။ဖုန်ကြီးကျောင်းဝင်းကတော့အတော့ကိုကျဲတယ်။မွန်အိမ်တွေလိုခြေတန်းရှည်ဆောက်ထားပြီးကျွန်းတိုင်လုံးတွေချာကိုပြည့်အခင်းလေးတွေခင်းပြီးခလေးတွေကိုစာတင်ကြားပေးနေတယ်။အတန်းကတော့မူလာတန်းထိပဲရှိတယ်။တတ်တော်60ကျော်နေပြီဖြစ်တဲ့ကျောင်းတိုင်ဆရာတော်ကတန်တုံးမြန်တုံးပဲအားလုံးနေရာတကြားဖြစ်အောင်စီစဉ်ထားပြီးသားအရင်ဆုံးကျောင်းမကျောင်းသားလေးတွေကိုသွားချမ်းမာရေးတကူရေးတန်ရှင်းရေးပညာပေးနဲ့ကာကွယ်ဆေးထိုးခြင်းတို့ကိုဆောင်ရွက်ကြတယ်စပွန်ဆာပေးထားတဲ့ကုမ္ပဏီတွေကလည်းလိုအပ်တဲ့ဆေးနဲ့တခြားအာဟာရဖြည့်အစားအစာတွေဝင်ငှပေးတယ်ဆရာဝန်တွေအသီးသီးစစ်ဆေးပေးနေတုန်းမှာကျွန်တော်တို့ကလိုအပ်တာတွေဝိုင်းကူတယ်ဆေးထိုးလိုက်လို့ငိုသွားတဲ့ခလေးတွေကိုချော့မော့စတာတွေပဲလုပ်เสียရှိတယ်ကျောင်းကခလေးတွေအကုန်ကုန်တော့မှရွာထဲစင်းကြဖို့ပြင်ကြရတယ်နေလေစားစားချိန်နီးနေပေမဲ့ဘသူမှမနာဖြစ်ဘူးဆရာဝန်တွေလည်းဆိုင်ရာဆေးအလေးကြီးတွေကိုယ်တိုင်လွယ်ပြီးရွာထဲဆင်းဖို့ပြင်နေရွာထဲသွားမဲ့လူတွေတောစီဘုရှ်တွေစီးကြပါအော်စတာရှူးကိုငုံကြည့်ပြီးကျွန်တော်ဘာလုပ်ရမှန်းမသိဒီဘက်နဲ့နဲ့မို့ခြေထောက်ဘွက်မပေပေမဲ့ဒါလေးကမိမိမွေးနေ့လက်ဆောင်ပေးထားတာလာစီလို့သာပြောတာတော်စီဘုရှ်ကမလောင်ကကိုကြီးကိုရှာကြည့်တော့မန္တလေးဆရာဝန်အုပ်စုကစီးချို့သွေးချို့စစ်ဆေးပေးဖို့ထွက်သွားနှင်းကြပြီလို့သတင်းရတယ်အကိုတယောက်ပါလာတယ်ဆိုတာချိန်ပြောရင်တော့ဘယ်သူမှယုံမှာမဟုတ်ဘူးအိမ်ကမှလိုက်တာကအကိုနဲ့ကတ်နေတဲ့အခုကတော့အကိုကကတ်ဖို့နေနေသသာအရှိတောင်ဖမ်းမရဘူးဖြိုးကြီးနဲ့မေလေးကသူတို့ရဲ့ကြောက်စီဖနံလှလှတွေကိုចောင်းကဆရာလေးတွေစီအပ်ပြီးတော့ဘုရှ်ကောက်ဆွနေကြပြီမစည်းရပါဘူးမိန်းကလေးတွေကိုဦးစားပေးရမှာပေါ့ကျွန်တော်ဖနက်ကပြေးသွားလဲပြန်လျှော်လို့ရတာပဲယောက်ျားလေးပဲဘွက်ပြေတော့လဲဘာရေးလဲဒါဝစ်လိုက်အဆောင်ရှိအုတ်ခုံပေါ်ထိုင်ဆောင်နေတယ်ကျွန်တော်မျက်စိရှိရောက်လာတယ်တော်ဘုရှ်တစုံမော့ကြည့်တော့မှမနက်ကမက်စ်ပေးသွားတဲ့တယောက်မှန်သိတယ်မက်စ်ကတတ်ထားတော့မယ်ဟုတ်နေပါစေကျွန်တော်ကရတယ်လာပေးတဲ့သူကိုကြည့်တော့ဘလူးစီကငါးစီထားမှမသိနောက်ပိုင်းပါနေတဲ့ဂျပန်ဖက်နဲ့အဆုတ်ကြီးနဲ့ခက်အဲยีเลเบซี่บาฮะมะซี่ดูท่าถ่ายจาบีจนฉะรอบตะพัดโกสักคะแนนมาบีออสตาร์พะแนนนี่โกฉุบไปเดดีลูบลูลูเลยฮะขณะเอชีตันโตเลียเลียอะยินถั่วละเดบาจ้องยีเลကျွန်တော်သိတာပေါ့ယုံတွေရဲ့ပုံပါကျွန်တော်ခြေစောကကျွန်တော်အသက်ရွယ်နဲ့မတုံးတင့်တော့တဲ့အတုံးဆောင်ဆိုတာသိပေမဲ့ကျွန်တော်နှစ်သက်နေတော့မစွန့်ခွာပြည့်ရပဲဒီနေ့လဲဆွတ်လာမိတယ်ဖယ်ပါဆိုဗျာသူ့လက်တွေကိုဖယ်ပုတ်ခါထုတ်ပြီးခြေအိတ်ကိုဆွဲချွတ်တော်စီဘုရှ်ကိုဆွတ်တော့ဘာမိလိုက်တယ်လေလို့ပြောလဲပြောကျွန်တော်ဂျင်မောင်းမိစားကိုလဲလိုက်တင်ပေးတယ်ဒီလူဘလို့လူလဲဟောဖဲပါဗျာကျွန်တော်ວ່າတာလုံးမယ်ဘာမိအောင်နာစားတွေကိုကိုဘာဘာကိုလိုက်တင်နေတော့လဲသူ့အလုံးမရှိတော့တာကိုမတော်သေးပဲမော့ကြည့်နေသေးတယ်မျက်မှန်အောက်ကသူ့မျက်လုံးတွေကခရဲရဲ့အကြည့်မဟုတ်ပေမဲ့ဆူရှာရှာနဲ့တစုံတစ်ခုပျော်ဝင်တက်ဝင်နေတယ်လို့လို့ပဲ။ဟိုမှာတငယ်ချင်းမလေးပြီးပြီထင်တယ်။ချပြေးချင်းလိုက်လာပေါ့။ကိုသွားပြီ
ခက်မြန်မြန်ခက်တွတ်တွတ်ထွက်ခွာသွားတဲ့ခြေလမ်းကျဲရီနဲ့အပြိုင်လွှဲလိုက်တဲ့သူ့လက်လက်ရှိအင်ဂျီအဖြူအောက်ကလှစ်ခနဲဟာထွက်လာတဲ့ကျိုးနီနီကျွန်တော်မျက်စံအိမ်တို့အလိုလိုကျဲသွားပြီးနှက်ဝင်ပူးသလိုလိုတရေစီးသလိုလိုနဲ့ကရုံကရင်ကြီးဖြစ်လာတယ်